တာလီဆိုပါဒီကနေ့ဩဂတ်စ်လ17ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရေလုံမှုခံရတဲ့ဒေသတွေကိုရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA ကစာနယ်ရိတ်ခါတွေထောက်ပံ့ပေးခဲ့တဲ့သတင်းရခိုင်ပြည်နယ်အထက်ကအခြေခံစာသင်ကျောင်းတွေအလုံးဝါရင်းကာလာမှာတင်းငွေနေတဲ့ဥပုံတွေတွေကိုကြောင်ပိတ်ရဲ့အဖြစ်သတ်မှတ်လိုက်တဲ့ဆိုတဲ့သတင်းကျောက်တော်မြအုပ်နဲ့မင်းမြမျိုးနဲ့အထဲမှာရေရီကြီးခဲ့လို့တောက်သုံးရေကန်ပေါင်း100လောက်အထိပျက်စီးခဲ့ရတယ်ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရေလွန်မှုချင်းခံခဲ့ရတဲ့ဒေသတွေကိုရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA ကစာနယ်ရိတ်ခါတွေတွားရောက်ထောက်ပံ့ခဲ့တယ်လို့သိရပါတယ်။ဩဂတ်စ်လ10ရက်နေ့မနေ့ကမြအုပ်မြို့မြတဆောင်းစေဘေးရှောင်စခန်းကရေပင်သစ်ပြည်သူတွေစီကိုဆန်အိတ်80ထောက်ပံ့ခဲ့တယ်လို့သိရပါတယ်။ဩဂတ်စ်လ9ရက်နေ့ကလည်းကြောက်တော်မျိုးနယ်ညောင်ရှောင်းစစ်ဘေးရှောင်စခန်းကိုဆန်အိတ်164အိတ်နဲ့မင်းပြောင်မျိုးနယ်မင်းဖူးကြီးဝအတွက်စားနေရိတ်ခါတွေကိုလည်းထောက်ပံ့ပေးခဲ့တယ်လို့ ULAAA ကထုတ်ပြန်ထားပါတယ်။ဩဂတ်စ်လပထမပတ်အတွင်းမိုးရေအဆက်မပြတ်ရွာသွန်းခဲ့ပြီးညည်ရီရှောင်းရီတွေရှမ်းတက်လာခဲ့တာမို့လူနေအိမ်တွေစပါးခင်းတွေတောက်သုံးရေကန်တွေလည်းရင်လွန်မှုခံခဲ့ရပါတယ်။ဩဂတ်စ်လ9ရက်နေ့မနေ့ကအစောပိုင်းကစပြီးရေရီပြန်ကျသွားပြီမဲ့နိုနေတင်ကြံခဲ့တာမို့ဒေသခံတွေရဲ့နေထိုင်ရေးဟာအခက်အခဲဖြစ်နေကြပါသေးတယ်။ရခိုင်ပြည်နယ်အထက်ကအခြေခံစာသင်ကျောင်းတွေအားလုံးဝါရင်းကာလာမှာတနင်္ဂနွေနေ့နဲ့ဗုဒ္ဓဘာသာဥပုံနေ့နှစ်ရက်တို့ကိုကျောင်းပိတ်ရဲ့အဖြစ်တပြေးညီသတ်မှတ်လိုက်တယ်လို့ပြည်နယ်ပညာရေးမှူးရုံးကထုတ်ပြန်ကြေညာလိုက်ပါတယ်။ဩဂတ်စ်လ10ရက်နေ့ဝါဆိုလာပြည်နေကစပြီးအောက်တိုဘာလ29ရက်နေ့တတင်းကျွတ်လာပြည်နေအထိတနင်္ဂနွေနေ့နဲ့ဥပုံနေတွေကိုကြောင်ပိတ်ရဲ့အဖြစ်သတ်မှတ်လိုက်တာဖြစ်တယ်လို့ပြည်နေပညာရေးမှုဥပထွေးစိန်လက်မှတ်ရေးထိုးပြီးတော့ပြီးခဲ့တဲ့ဩဂတ်စ်လ10ရက်နေ့ကထုတ်ပြန်ကြေညာခဲ့တာပါ။မြို့ပေါ်ကျောင်းတွေမှာဝါရင်းကာလာတနင်္ဂနွေနေ့နဲ့ဥပုံနေတွေကိုကြောင်ပိတ်ရဲ့အဖြစ်သတ်မှတ်ထားကြပေမဲ့ကျေးလက်ကကျောင်းတွေမှာတော့အဖိန်နေနဲ့ဥပုံနေတို့ကိုကြောင်ပိတ်ရဲ့အဖြစ်သတ်မှတ်ထားကြတယ်လို့သိရပါတယ်။မြောင်ဦးမြို့နယ်အထက်ကျွော်ရီကကျောင်းတွေမှာအရင်ကဝါရင်းကာလာဆိုရင်အဖိန်နေနဲ့ဥပုံနေတွေကိုကျောင်းပိတ်ရဲ့အဖြစ်သတ်မှတ်ခဲ့ကြပေမဲ့အခုပြည်နေပညာရေးမုံယုံထုတ်ပြန်ချက်အရတနင်္ဂနွေနေ့နဲ့ဥပုံနေတွေကိုပြောင်းလဲသတ်မှတ်လိုက်တယ်လို့အလီတန်းပြဆရာမတယောက်ကပြောပါရယ်ခရီးရန်ဘာသာဝင်တွေကတနင်္ဂနွေနေ့မှာသူတို့ရဲ့ဖျားကြောင်းတက်လို့ရတဲ့အတွက်ဒီလိုသတ်မှတ်လိုက်တာအဆင်ပြေတယ်လို့လည်းအဲဒီဆရာမကပြောပါရယ်ရခိုင်မှာအခြေခံပညာစာသင်ကျောင်းပေါင်းစုစုပေါင်း 3,000 ကျော်ရှိပြီးအခုနှစ်ကျောင်းသားကျောင်းသူ 96,000 ကျော်တက်ရောက်ပညာသင်ကြားနေတယ်လို့ပြည်နေကောင်စီကထုတ်ပြန်ထားပါတယ်။ကျောက်တော်မြအုပ်နဲ့မင်းပြမျိုးနေတွေဟာရေလုံးမှုခံခဲ့ရတာအဆိုးဝါးဆုံးဖြစ်တဲ့အတွက်တောက်သုံးရေကန်ပေါင်း100လောက်အထိပျက်စီးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။ကျောက်တော်မြို့နယ်မှာ22ကန်မင်းပြမျိုးနယ်မှာကန်ပေါင်း50လောက်နဲ့မြအုပ်မျိုးနယ်မှာကန်20လောက်စုစုပေါင်းတောက်သုံးရေကန်100လောက်အထိရေလုံးမှုခံခဲ့ရပြီးပျက်စီးခဲ့ရတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဩဂတ်စ်လ2ရက်နေ့ကနေ10ရက်နေ့အထိမိုးရေအဆက်မပြတ်ရောသွန်းခဲ့ပြီးမြေရင်နဲ့ရှောင်းရီတွေရှမ်းတက်လာပြီးတော့လူနေအိမ်တွေအပြင်တောက်သုံးရေကန်တွေပါရေလွန်မှုခံခဲ့ရတာပါကျောက်တော်မြို့နယ်အထက်ကညောင်ချောင်းစပစိတ်ကျောက်တလုံးမင်းသားတောင်နဲ့တိမ့်နံစားတဲ့ကြေးရွာတွေမှာတောက်သုံးရေကန်တွေပျက်စီးကုန်လို့လက်ရှိမှာရေစစ်ထုတ်ဖို့အတွက်ပြည်နေကျေးလက်ဦးစီးဌာနစီကိုတင်ပြထားတယ်လို့ကျောက်တော်မြို့နယ်စစ်ကောင်စီအဖွဲ့ဝင်တယောက်ကပြောဆိုပါတယ်မင်းပြမျိုးနဲ့ဖုံသားရှောင်းတက်လျှောက်ကတော်တန်းမြင့်တင်မလက်ခုတ်စိတ်တရဒုံသာစင်းစိတ်စားတဲ့ကြီးရွာတွေနဲ့မြောက်ဦးမျိုးနဲ့အထက်ကမြောင်းပွေကုံပေါင်းဘုတ်တလုံးကျွေတွေစားတဲ့ကြီးရွာတွေမှာလည်းကံတွေပြည့်စည်ကုန်တယ်လို့ဒေသခံတွေစီကနေသိရပါဗျ။ဆလဘီပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ဆိုပြီးတော့ဥဟန်ရီပန်တီယူကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကထုတ်ပေးလိုက်ပါတယ်။ဥဟန်ရီပန်တီယူဟာပြီးခဲ့တဲ့ဇူလိုင်လ31ရက်နေ့ကစစ်ကောင်စီရဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကာလွန်အစည်းအဝေးကိုတက်ရောက်ခဲ့လို့အခုလိုထုတ်ပေးလိုက်တာဖြစ်တယ်လို့ NLD ပါတီကဩဂတ်စ်လ9ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။စစ်ကောင်စီရဲ့ကာလွန်အစည်းအဝေးကနေနိုင်ငံတော်အရေးပေါ်ကာလကို၄ကြိမ်မြောက်အဖြစ်နောက်ထပ်သက်တမ်းထပ်မံတိုးမြှင့်ခဲ့ပါတယ်။အသက်65နှစ်အရွယ်ဥဟန်ရီဘန်တီယူဟာရှင်းပြင်းနယ်ထန်တလန်မြို့ဇာတိဖြစ်ပြီးစစ်တပ်မှ20လောက်ဗိုလ်မုံအဆင့်အထိတာဝန်ယူထမ်းဆောင်ခဲ့သူဖြစ်တယ်လို့လည်းသိရပါဗျ။လွန်ခဲ့တဲ့2015ခုနှစ်ရွေးကောက်ပွဲမှာ NLD ပါတီအနိုင်ရပြီးတဲ့နောက်ဒုသမတအဖြစ်တာဝန်ထမ်းဆောင်ခဲ့သူလည်းဖြစ်ပါရဲ့ရှင်။မြောက်ကိုရီးယားနိုင်ငံကောင်ဆောင်ကင်ဂျွန်အွန်းကကာကွယ်ရေးဦးစီးချုပ်ပတ်စုအီကိုရာထူးကနေဖိရှားလိုက်ပြီးနောက်ပိုင်းဖြစ်လာနိုင်တဲ့စစ်ပွဲတွေအတွက်အသင့်ပြစ်ထားဖို့စစ်လက်နက်တွေပို့ပြီးထုတ်လုပ်ဖို့နဲ့စီရေးလေးကျင်းတာတွေကိုတိုးမြှင့်ကြဖို့ညွှန်ကြားခဲ့တယ်လို့နိုင်ငံပိုင် KCNA သတင်းဌာနကဩဂတ်စ်လ10ရက်နေ့မှာကြေညာလိုက်ပါတယ်။
မြောက်ကိုရီးယားနိုင်ငံရဲ့ရန်သူတွေကိုတုံ့ပြန်မှုရည်ရွယ်ချက်နဲ့ပြုလုပ်ခဲ့တဲ့ဗဟိုစစ်ကော်မရှင်အစည်းအဝေးမှာကင်ဂျွန်အွန်ကအခုလိုညွှန်ကြားလိုက်တာပါ။ပတ်စုအီးဟာဆေးဦးစီးရှုပ်ရာထူးကို9လပဲတာဝန်ထမ်းဆောင်ခဲ့ရပါသေးတယ်။သူ့နေရာမှာကာကွယ်ရေးဝန်ကြီးဟောင်းရီယောင်ဂျီနဲ့အစားထိုးလိုက်တယ်လို့သိရပါတယ်။ရီယောင်ဂျီဟာအရင်ကကာကွယ်ရေးဦးစီးရှုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီး2016ခုနှစ်မှာရာထူးကနေဖိအားခံလိုက်ရသူလည်းဖြစ်ပါတယ်။ပြခဲ့တဲ့အပတ်ကသူဟာလက်နက်စက်ရုံတွေစီတွားရောက်ကြည့်ရှုခဲ့ပြီးဒုံးကျည်အင်ဂျင်တွေလက်နက်ကြီးတွေနဲ့တခြားလက်နက်တွေထုတ်ပိုးဖို့ညွှန်ကြားခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံဟာယူကရိန်းစစ်ပွဲဆင်နွှဲနေတဲ့ရုရှားကိုလက်နက်ကြီးတွေဒုံးကျည်တွေဒုံးပျံတွေပံ့ပိုးပေးနေတယ်လို့အမေရိကန်ကစွပ်စွဲထားပါတယ်။မြောက်ကိုရီးယားနိုင်ငံထူထောင်တဲ့85နှစ်ပြည့်အထိမ်းအမှတ်ကိုလာမယ့်စက်တင်ဘာလ9ရက်နေ့မှာစီရေးပြအခမ်းအနားလုပ်ဖို့စီစဉ်နေပြီးအမေရိကန်နဲ့တောင်ကိုရီးယားနိုင်ငံတို့ကလည်းဩဂတ်လ21ရက်နေ့ကနေ24ရက်နေ့အတွင်းစီရေးလျှင်မှုတွေပြုလုပ်ဖို့စီစဉ်ထားတယ်လို့သိရပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရီစီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီစီယာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။